မင်္ဂလာပါရှင်ဒီနေ့ညနေပိုင်းအတွက်ရရှိထားတဲ့မလို့ဝတ္ထာအခြေအနေခက်မှန်းချက်တွေကိုတင်ဆက်ပေးပါတော့မယ်ကျမလုံးမအောင်ပါရှင်ပြပို့ထားတဲ့ဇို့တိမ်မာကြည့်မယ်ဆိုရင်တော့ဘင်္ဂလားပင်လယ်အော်အနောက်တောင်ပိုင်းမှာကတော့တိမ်ထူထန်းတွေပြီးတော့ကပ်ပလီပင်လယ်ပြင်နဲ့ကျန်ဘင်္ဂလားပင်လယ်အော်တို့မှာတိမ်အနှဲငင်ရားနဲ့တိမ်အထင်တွေဖြစ်တော့နေတာကိုတွေ့ရပါပါတယ်ရှင်မြန်မာနိုင်ငံအပေါ်မှာဆိုရင်တော့အရှိ့ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတိမ်အထင်တွေဖြစ်တော့နေပြီးတော့ကျန်တဲ့ဒေသတွေမှာကတော့တိမ်အနှဲငင်ရားနဲ့တိမ်အထင်တွေဖြစ်တော့နေပါတယ်ရှင် ဒီတိုင်းတော့အခြေအနေခက်မှန်းချက်အနေနဲ့ကတော့ရခိုင်ကန်ရံမြို့အောင်ကန်ရံဝေါနေတနေလာရီကန်ရံဒီမှာတနအာီကို၈မိုင်းကနေ၈၂မိုင်းနှုန်းလေးတိုက်ခနိုင်ပါရှင့်ဆက်လက်ပြီးတော့မနေ့ပြန်တွဲရရှိထားတဲ့မြို့လို့အခြေအနေခက်မှန်းချက်တွေကိုလည်းဆက်လက်တက်ဆက်ပြပါအောင်မရှင့်ဂျန်ကူမာစောတော့တိန်အသင်တဖြစ်တော့နိုင်ပြီးတော့စစ်တွေနဲ့မကွေးမှာကတော့တိန်ထူတပ်ဖို့အလားလာရှိနိုင်ပါရှင့်ပသိမ်ပကူမော်လမြိုင်ဖအံနဲ့တဝယ်စတဲ့ဒီမြို့ကြီးတွေမှာဆောရဲတော့မနေ့ပြန်မှာနေသားဖို့အလားလာရှိနိုင်တယ်လို့ခန့်မှန်းရရှိထားပါရှင့် ကျန်တဲ့မြို့ကြီးတွေအတွက်ခတ်မှန်းချက်ဒီအနေနဲ့ကတော့မန္တလေးမှာဆိုရင်တိန်အသင်တပြတော်နိုင်ပါတယ်လွိုင်ကော်မှာဆိုရင်လည်းတိန်အသင်တပြတော်နိုင်ပြီးတော့မုံရွာနဲ့မြစ်ကြီးနားမှာကတော့တိန်တူတက်ဖို့အလားလာရှိနိုင်ပါရှင့်ကျန်တဲ့ဟားခါလာရှိုးတောင်ကြီးနဲ့ကျိုင်းတုံစတဲ့ဒီမြို့ကြီးတွေမှာဆိုရင်တော့နေရာကြဲကြဲမိုးရွာတော့မှုအလားလာရှိနိုင်တယ်လို့ခတ်မှန်းရရှိထားပါတယ်ရှင့် မွေးချိန်အခြေအနေခတ်မှန်းချက်အနေနဲ့ဆိုရင်တော့ချင်းပြီနယ်မှာဆိုရင် 20mm နဲ့ 40mm ဝန်းကျင်လောက်ရှိနိုင်ပါတယ်။ရှမ်းပြည်နယ်မှာဆိုတော့ 20mm ဝန်းကျင်နဲ့ကျန်တဲ့ဒေသတွေမှာဆိုတော့ 20mm အောက်သာရှိနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်။နေပူချိန်အခြေအနေခတ်မှန်းချက်ကတော့ကချင်ပြည်နယ်ချင်းပြည်နယ်ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာဆိုရင်22ကနေ28ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်။ကျန်တဲ့ဒေသတွေမှာကတော့29ကနေ35ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ရှိနိုင်ပါရှင့်။မြမပင်လယ်ပြင်အခြေအနေခတ်မှန်းချက်အနေနဲ့ကတော့မြမကရန်းနဲ့ကမ်းလွန်ပင်လယ်ပြင်တွေမှာလိုင်း နေငယ်ရနေလှိုင်းအသင့်တက်၈နိုင်ပြီးတော့လှိုင်းမြင့်ပြရတော့နှစ်ပေရနေ၆ပေလောက်မြင့်တက်နိုင်ပါရဲ့ရှင့်။မောင်းလင်းမျိုးနဲ့ဤတော့အတွက်ငအားအစာခတ်မှန်းချက်အနေနဲ့ဆိုရင်တော့၈နှစ်ရက်မှာတိမ်အသင့်တင်နေနောက်၃ရက်မှာဆိုရင်တော့နေရာကြဲကြဲမိုးရွာတော့နိုင်တယ်လို့ခတ်မှန်းရရှိထားပါတယ်ရှင့်။ရံကုန်မျိုးနဲ့ဤတော့အတွက်အငအားအစာခတ်မှန်းချက်အနေနဲ့ဆိုရင်တော့လာမယ့်၅ရက်လောက်မှာတိမ်အသင့်တင်ပြတော့နိုင်ပြီးတော့အပူချိန်ကတော့30ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ရှိနိုင်တယ်လို့ခတ်မှန်းထားပါတယ်ရှင့်။ နေပြောတဲ့ဤတွားအတွက်ငါးစားခတ်မှန်းချက်အနေနဲ့ကတော့မနက်ဖြန်မှာတိုင်အသင်တဲ့ပြုံးနိုင်ပြီးတော့နှစ်ရက်နေနဲ့သုံးရက်နေတို့မှာဆိုတော့အနေအကျေးကြီးမိုးရွာသွန်းနိုင်ပါတယ်။ခြံတဲ့ရက်ဒီမှာကတော့နေသားနိုင်ပါရဲ့ရှင်။အခုဆက်လက်ပြီးတော့အာရှမှာရှိတဲ့မျိုးကြီးတစ်ချို့ရဲ့မလူဝတာအချိန်ဤခတ်မှန်းချက်တွေကိုလည်းဆက်လက်တန်းဆက်ပြေးပါအောင်မရှင်။ကျေးဇူးတင်ပါတယ်ရှင်။